လူသားတွေကဒုက္ခတတ္တဝါတွေကိုမြင်ရင်သနာကြရင်မိမိဒုက္ခကိုတော့မမြင်နိုင်ရှိကြရင်စင်ရဲချမ်းသာမရွေးမိမိဒုက္ခကိုမသိနိုင်သေးသည်မြမိမိသည်ခန္ဓာ၅ပါး၏ဒုက္ခတတ္တဝါတွေသာဖြစ်ပြီ30ဘုံ၌ဂျုံပြန်အောင်ခန္ဓာဝတ်ကိုမယမနာထမ်းဆောင်နေကြရ၏30ဘုံတွင်၌လူပြည်နတ်ပြည်သို့ရောက်သည့်ဘဝကအနှဲငယ်အပေတန်တရာ၌နေကြရသည်ကများ၏ထိုဒုက္ခတွေကိုမိမိကိုယ်တိုင်သိရှိမှလွတ်မြောက်နိုင်၏နိဗ္ဗာန်သို့မြင်လိုက်မှသာသောတာပန်တည်ပြီးအပေငြိမ်းမြင့်၏နိဗ္ဗာန်သို့ဝင်ရောက်နိုင်မှယဟန္တာဖြစ်၍ဒုက္ခကုန်ပြီးခန္ဓာဝိကျုခာတန်တရာရပ်၏နိဗ္ဗာန်သို့မြင်ခြင်းသည်တမတ်တခုဆိုင်၍သစ္စာလေးပါးတရားကိုကိုယ်ပိုင်ဉာဏ်ဖြင့်ထိုးထွင်းသိမြင်လိုက်ပါ၍ပုထုဇဉ်ဘဝပြတ်ပြီးအရိယဘဝရောက်၏မချမ်းသာသည်ဖြစ်လိုက်ပြက်လိုက်တဏှာကိလေသာကအစားထိုးလိုက်ရှိနေသည်ဒုက္ခဖြစ်ကြောင်းသမှုတရားနှင့်ဒုက္ခဖြစ်ကြူဒုက္ခတို့ဖြစ်သည့်အကြောင်းကျိုးတွေဖြင့်လည်ပတ်နေသည်ခန္ဓာပရိစ္ဆသမှုပတ်ဒုက္ခဆဝင်ကြီးပြတ်ထွက်သွားခြင်းဒုက္ခဖြစ်စဉ်တွေဖြင့်တန်တရာလည်နေသည့်စိဉ္ဇဉ်ကြောင့်ခန္ဓာကြီးမှလွတ်မြောက်လာရပါ၍ထိုဖြစ်ပျက်ဒုက္ခတွေဖြင့်တည်နေသောခန္ဓာကြီးအားဖြစ်လို့ပြတ်တယ်ဖြစ်ပြီးပြတ်သွားသည့်နေရာ၌သမုဒယဆိုသည့်တဏှာကိလေသာကအစားထိုးတယ်အစားထိုးပေးနေသည့်တဏှာတည်လိုက်ချိန်တဏှာတည်ပြီးကိလေသာမရှိတော့သည့်နေရာ၌မဉ္ဇဏ်ကချက်ခနဲဝင်ရောက်ကကံအားလုံးကိုမဉ္ဇဏ်မှဖျက်ချလိုက်၏တဏှာချုပ်သွားကအကြောင်းသမှုရိယတည်၍အကျိုးဒုက္ခရပ်သွားသည်ကိုဉာဏ်ဖြင့်မျက်ဝါးထင်ထင်တွေ့ရကဖြစ်ပျက်ဒုက္ခတွေမှလွတ်မြောက်လာရပါ၏ဖြစ်ပျက်ဆုံးသွားပါ၏စင်ရဲ့ကြောင်းခန္ဓာဒုက္ခမှလွတ်မြောက်လာရပါ၏ထိုဒုက္ခတွေမှလွတ်မြောက်ခြင်းချမ်းသာသည်မချမ်းသာကိုတွေ့ခြင်းပင်ဖြစ်၏မကြပြီခဏနေတော့ပူဇော်ဝင်လာ၏ပူဇော်သည်ပီတိအကြီးစားကြီးများပင်ဖြစ်၏ပီတိအဟုံးတကူလုံးခြုံ၏နိဗ္ဗာန်ချမ်းသာဆိုတာဘာလဲဆိုပါကနိဗ္ဗာန်ချမ်းသာသည်ဖြစ်ချင်းပြက်ချင်းကင်းသည့်ယုံနံဓမ္မသင်္ခါရတရားတွေစိတ်သုံးသည့်အရက်ပင်ဖြစ်၏နိဗ္ဗာန်၌ထိုယုံနံဖြစ်ပျက်တရားတွေစိတ်သုံးနေပါ၍ကိလေသာမရှိကဒုက္ခကင်း၍အေးချမ်းနေရခြင်းသာဖြစ်ပေ၏ဖိုလ်ဝင်စားတော့မြတ်စွာဘုရားထံတစ္ဆာဆိုတိုင်တယ်ပြီးမှအချိန်သတ်မှတ်ခါပူဇော်၏ဖိုလ်ဝင်စားစားခြင်း၌နိဗ္ဗာန်သို့တံပြီးမတွေ့ဖြစ်ပျက်ကလေးတွေဖြင့်ရှုပွားနေရမှာမကြခင်ဟူသည့်အာယုန်တို့ဖြတ်ဆိုရောက်သွားကဖိုလ်အာယုန်တို့တံပြီးဝင်၏ဖိုလ်အာယုန်တို့မဝင်ခင်၌ပထမဖြစ်ပျက်မြင်၏ဖြစ်ပျက်ကိုရှုပွားနေရမှခန္ဓာကြီးကတဖြည်းဖြည်းတောင်တင်းကမတ်သွား၏အသက်ရှူတွေတဖြည်းဖြည်းဆုတ်လာကအပြင်ရှူလုံးဝမရှိတော့ပဲအတွင်းရှူသာရှိတော့၏ခန္ဓာကြီးကတဖြည်းဖြည်းတောင့်လာခြင်းသည်ရုပ်တက်ဆုတ်၍လူသေးကောင်းကြီးလိုတောင့်တောင့်ကြီးဖြစ်သွားခြင်းဖြစ်၏အသက်ရှူတွေအပြင်အရှူရက်လာပါ၏ယုံနံတို့ချုပ်ပြောက်မှဖြစ်ချင်းပြက်ချင်းကင်းသည့်နိဗ္ဗာန်ကိုမြင်တွေ့ပါ၏နိဗ္ဗာန်၌ယုံနံဓမ္မသင်္ခါရတရားတွေစိတ်သုံးနေပါ၏ဖြစ်ပျက်ဒုက္ခတွေမတွေ့ရကြောင်းကိလေသာတည်နေပါ၏အေးချမ်းမှုကိုအနှောက်ယှက်မရှိခံစားနေရပါ၏ဒုက္ခကင်းနေသောအယတ်ဌာန၌နေရပါ၍အလုံးအေးချမ်းငြိမ်းချမ်းလှပြီထို့သောဒုက္ခမရှိသည့်ချမ်းသာကိုဖုံညာဖြင့်ခံစားနေပါ၍အသိဉာဏ်မလွတ်ကင်းကနိဗ္ဗာန်ချမ်းသာကိုသိမြင်ခံစားနေခြင်းဖြင့်ဖြစ်ပေ၏ရှင်သာရိပုတ္တရာဖိုလ်ဝင်စားနေရ၌ရေစီးတံနွားလဲတံမှတ်တံတွေကြားသည်ဆိုရ၌အခြားယဟန်များနှင့်ညင်းခုန်ကမြတ်ဗုဒ္ဓထံရောက်၏မြတ်
ေဘုရားမှဟိုဝင်စားနေစဉ်သိစိတ်ရှိ၏ကြာတိနေသည့်များကိုမညှိမယူပါဘဲဟိုထွက်မှပြန်၍ဆင်ခြင်ကပြောနိုင်၏ဟုမိမ့်ပါ၏သိစိတ်မရှိပါကမောဟရဲရောက်နေ၍ဖြစ်၏နာယူဝက်တစ္ဆာဆိုထားပါ၏နာယူဝက်မပြီးမချင်းတင်းတောင်နေသည့်ခန္ဓာကြီးကချုပ်ထားသလိုဖြစ်နေပြီတတုံးကြီးလိုဖြစ်နေပြီလှုပ်မရသလိုဖြစ်နေပြီအသက်ရှူအပြင်ရက်ခါမိယောရာဤယုံနံချုပ်ပြောက်မှုကြောင့်ယုံနံဖြစ်ပျက်ကင်းသည့်ကိလေသာမရှိ၍အေးချမ်းနေသည့်အာယုန်၌တည်နေခြင်းသည်ဖုန်ညာဖြင့်နိဗ္ဗာန်ချမ်းသာကိုခံစားနေခြင်းဖြစ်ပေ၏မဉ္ဇဉ်ဖုန်ညာလို့အဆိုရှိပါ၍မကြတာကိုလည်းသိ၏ဖူဆိုင်တာကိုလည်းသိ၏ဖူဝင်စားနေခြင်း၌လည်းဉာဏ်ဖြစ်နေပါ၍အသိရှိ၏ထိုအသိသည်ဖြစ်ခြင်းပြက်ခြင်းကင်းသည့်နိဗ္ဗာန်အာရုံ၌တည်နေသည်ကိုလည်းသိ၏ကိလေသာမရှိ၍အေးချမ်းနေသည့်ချမ်းသာကိုလည်းသိ၏သိသည်ဆိုယုံကလေးသာဉာဏ်အသိစိတ်ရှိနေခြင်းပင်ဖြစ်ပေ၏ယုံနံဖြစ်ပျက်တို့ကိုမသိမမြင်တော့ပါပဲဖြစ်ပျက်ကင်းသည့်အာရုံ၌နင်းနေ၏နာယူဝက်တစ္ဆာဆိုထားပါ၍ဖူဝင်စား၍အချိန်စိတော့မည်ဆိုပါကခန္ဓာကြီးကတဖြည်းဖြည်းပျော်ပြောင်းလာကအပြင်၌အသက်ပြန်ရှူလာ၏ဖြစ်ပျက်ကလေးတွေတဖြောက်ဖြောက်ပြန်ပေါ်လာပြီးမှလူသားမှန်အတိုင်းဖြစ်လာ၏မိမိတွေ့ခဲ့သည့်တရားတွေကိုအများသိအောင်ရေးပေးနေရ၌မေတ္တာဖြစ်နေပါ၍သူတစ်ပါးတို့လည်းသိကြပါသည်တရားတွေရကြပါသည်အပေပေးတွေကလွမြောက်ပါသည်ဆိုပြီးစေတနာဖြစ်နေ၏ထိုမေတ္တာစေတနာတွေကြောင့်မိမိခန္ဓာတွေ့တရားတွေရင်းနှီးချိန်၌ကာယကံကုသိုလ်ကိုရနိုင်၏သူတစ်ပါးတွေ့သိကြပါသည်ဆိုပြီးရင်းနှီးပါ၍မနောကစေတနာဖြစ်နေပါ၍မနောကံကုသိုလ်ကိုရနိုင်၏မိမိခန္ဓာမှပြသောတရားခန္ဓာတွေ့တရားအမှန်တရားတွေကိုသာပြောနေရင်းနေပါ၍ဝစီကံကုသိုလ်ရနိုင်၏ရည်တင်ပြီးပါကလည်းမိတိသူတွေကိုမေတ္တာဖြင့်မေတ္တာပို့ပါမှန်မြန်၏တာရုခေါ်၏ Facebook သုံးရ၌ဖျားကိုလည်းဖူရ၏ယဟန္တာတွေကိုလည်းဖူးမြင်ရ၏တန်ဃာတော်တွေကိုလည်းဖူရ၏ဖျားပုံတွေယဟန္တာ၏ပုံတော်တွေတင်ထားကြပါ၍ပူးမြော်ကုသိုလ်ယူ၏ဓမ္မမိတ်ဆွေတွေကိုလည်းမေတ္တာပို့၏လူဘဝကအပိုင်ရထားကြတာမဟုတ်တော့ကံခန္ဓာကြီးကိုကံမမဖြတ်ချခင်လားနေကြရပါ၏စိတ်ကောင်းနှလုံးကောင်းထား၍ကိုယ်ဒုက္ခကိုသာအမြန်သိသိနိုင်အောင်ကြိုးစားနေရပါ၏ခန္ဓာ၌ဉာဏ်ဖြင့်တရားကိုတွေ့ထားပါ၍တရားလက်မလွတ်ခါလုံရင်းကံရင်လဲတရားအသည့်တွေစိတ်ထဲကထွက်လာနေကြ၏ဤတစ်ချောင်းမှဤတွေစည်းစင်းလာသလိုတရားကြားစရာတွေတရားအသည့်တွေများစွာဖြစ်ပေါ်နေပါ၍သူတစ်ပါးကိုပြောပြကြ၏ခုတော့ဓာရီကိုရက်တင့်မြည်ဟုထင်ပါ၏မြတ်စွာဘုရားသည်သူ့ကိုပူဇော်လိုပါကဝိပဿနာကုသိုလ်ဖြင့်သာခန္ဓာဉာဏ်ရောက်တရားဖြင့်သာမဉ္ဇဉ်ပူဉ္ဇဉ်တရားဖြင့်သာပူဇော်ခြင်းသည်မြတ်ဤဟုမိန့်၏အမြင်၌လဲမဆုံးဖြတ်နှင့်အမြင်၌လဲဖောက်ပြန်၏အကြား၌လဲမဆုံးဖြတ်နှင့်အကြား၌လဲဖောက်ပြန်၏ခန္ဓာမှပြတာကူသာယုံဟုယဘုရားမှမိန်ခြင်းသည်ယခုကာလကိုကြိုတင်မြင်၍ဟောခဲ့သည်ဖြစ်နိုင်၏ခန္ဓာသည်ဖြစ်သောအရိယာတွေသည်တစ္ဆာဆိုသည့်အမှန်တရားကိုသိမြင်ထားကြပါ၏ယဘုဒ္ဓဤတစ္ဆာလေးပါးတရားကိုကိုယ်ပိုင်ဉာဏ်ဖြင့်ထိုးထွင်း၍သိမြင်ထားပါ၏။ယင်ထဲ၌ယဘုဒ္ဓဤတရားကိန်းတွေပါ၏။ဘေသောအခါမှာမဟုတ်တာတွေကိုမပြောအလုတော့သည်ဖြစ်၏။တစ္ဆာသိမြင်ထားသူသည်တန်ခါယတနာထိုက်သည်ဟုဖတ်ဘူး၏။တစ္ဆာသိမြင်ထားသောပုဂ္ဂိုလ်တို့သည်အခက်အလက်တို့ဖြင့်ဝေစာနေသည်တစ်ပင်နှင့်တူ၏။အများကိုလည်းတရားရည်ရည်တိုက်ရွေး၏မိမိကိုယ်တိုင်လည်းတရားဖြန့်နေ၏တရားရထားပါ၍မနေနိုင်၍သူတစ်ပါးတွေကိုလွယ်ကူစွာတရားရှာနိုင်ရန်အတွက်နိဗ္ဗာန်ခရီးလမ်းမှကြုံတွေ့ခဲ့ရသည့်အသည့်တရားတွေကိုရည်သား၏ဆောင်းရံရှောင်းရံတွေကိုရ
ဤသားဤမကြကဖူဆိုင်ပုံနိဗ္ဗာန်မြင်ပုံလေးကိုဤသားပြီးနေဤမိမိတို့လက်ရှိခေတ်ကဖုံးတွေပေါ်နေ၍မိမိခန္ဓာတွေတရားတွေကိုဖုံးဖြင့်ဤရှေးရခင်ကအရိယာကြီးတွေသည်ပြည့်ရွက်ပေါ်၌စူးဖြင့်ချည်ရေးကရေနံကြီးတုတ်လိန်ထားပြီးခန္ဓာတွေသစ္စာတရားတွေကိုနောက်လူနောင်သားများအတွက်ထားခဲ့ကြ၏ဓမ္မမိတ်ဆွေအပေါင်းလည်းမဉဏ်ဖူဉဏ်တရားကိုရရှိကြပါသည်တန်တရားဝိစင်းရဲ့ဒုက္ခအပေါင်းမှလည်းလွတ်မြောက်နိုင်ကြပါသည်ခဏတာနေရသည့်လူဘဝ၌အဘယ်တကားပိတ်သောသောတာပန်တည်း၍ဒုက္ခကုန်သည့်ယဟန္တာဖြစ်ကဘဝရသည့်နိဗ္ဗာန်သို့လင်းမြန်စွာဝင်ရောက်နိုင်ကြပါသည်ကြောင့်မေတ္တာပို့သပေးလိုက်ပါသည်ယဗုဒ္ဓ၏တစ္ဆာလေးပါးမြတ်တရားကိုကိုယ်ပိုင်ဉာဏ်ဖြင့်ထိုးထွင်းသိမြင်၍သောတာပန်တဂရဂံအနာဂံယဟန္တာဖြစ်သို့ဆက်ရောက်နိုင်ကြပါသည်ကြောင့်မေတ္တာပို့သပေးလိုက်ပါသည်ရင်တွင်တရားကင်း၍ငြိမ်းကြပါသည်တန်တရားခီးလန်းဖြောင့်ဖြူးကြပါသည်မြတ်တာဖြင့်စာရေးသူရှင်ငြိမ်း